Okay, minglawa si bono. Aku jemo ye di Fraser sharing page ma bono. Jem so ye media ne patat pi lo ne le interview sharing ni lou chin lo bono. Ha. Ara a yin song so ye name ro media bono a da le mix set pi baung. Ha. A lo wa minglawa. Nyama name ya so yemo chu ba. Nyama aku resit ma le shi international hospitality industry lo ta ya niya le chu ba. โอเคดาซอยมอเนาะอะคูซุยตัดเนี่ยเมเจอร์ป่ะเนาะดูမျိုးบาริอดิกทาไปตีนอ่ะเลยป่ะเนาะดีเรซิมาซอยป่ะဟုတ်อินเตอร์เนชั่นแนลฮอสเทลลิตี้ဆိုတော့ညီမတို့အဲ့ဒီနေရာမှာ3မျိုးခွဲလိုက်တယ်ပေါ့เนาะ hospitality tourism and สปอร์ตဆိုပြီးတော့ခွဲလိုက်တယ်hospitality ကကြတော့ hotel နဲ့ပတ်သက်တာကြီးရယ် tourism ကကြတော့ travel tour တွေရောပတ်သက်တာကြီးပြီးတော့ sport ကတော့ golf နဲ့ပတ်သက်တာကြီးသင်ကြားပေးရယ်ပေါ့နော်ဟုတ်ဟုတ်ကဲ့ဒါဆိုရင်မတော့အခုဒီဆိုရင် ransom မှာတက်နေတဲ့ door drain ပေါ့နော်ဒီ major နဲ့ပတ်သက်ပြီးတော့အခက်ခဲရောရှိတာခက်ခဲကကြတော့တခါဒီမှာခေါ့နော် time essence ဖြစ်တဲ့အတွက်နည်းနည်းတချို့ဟာကြီးကြောက်ဓာတ်လေဖို့ခက်တယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းထိတွေ့ပါများပြီးတော့အဲ့အဆက်နေပိုင်းအဲ့လိုအခက်ခဲမဖြစ်တော့ပဲတိသွားလိမ့်မယ်ပေါ့နော်နောက်ပိုင်းကြာလို့ရှိရင်ဟုတ်ဟုတ်ကဲ့ဒါဆိုရင်ပေါ့နော်ဒီဟိုမျိုးကျောင်းအခန်းထဲမှာစာသင်တဲ့အခါမျိုးမှာပေါ့ laptop သုံးတာများလား iPad သုံးတာများလားiPad သုံးတာများရယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဆရာမကြီးကလို့စာသင်တဲ့ချိန်မှာ note လိုက်မှတ်ရတာဖြစ်တဲ့အတွက်အနုံနဲ့မှတ်ကြရရင်ရှိရပေါ့နော်အဲဒါကြောင့်မို့ iPad သုံးတာများရပေါ့နော်ဟုတ်အဲဒါဆိုရင်မို့နော်နောက်တစ်ခုကပေါ့ဒီသူ့ရိုမေဂျာကနေပြီးတော့ကျောင်းပြီးပြီးတော့ရင်အလုတ်ကင်ခွင်လန်းနေနေရောအလုတ်ကင်ခွင်လန်းနေကဥပမာပေါ့နော်သူ့ရိုဆိုလို့ရှိရင် cabin crew နဲ့ပတ်သက်ပြီးတော့စိတ်ဝင်စားရပေါ့အဲဒါကြောင့်မို့ဒီမေဂျာနဲ့ cabin crew လမ်းကြောင်းပေါ်ရှောက်လို့ရရဲ့ပြီးတော့တကယ်လို့သင်ဟာhotel ဘိုင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားရဲဆိုရင် hotel ဘိုင်းနဲ့တက်တက်သွားလို့ရရယ် food and preparation တက်ပတ်တက်တာဆိုရင် food and preparation ကိုသွားလို့ရရယ်အဲ့လိုပဲပေါ့နော်ဒီ major နဲ့ပတ်သက်ပြီးတော့လုပ်ငန်းကလုံးဝအလုပ်ကင်ခွင်လန်းအများကြီးရှိရယ်ပေါ့နော်ဟုတ်ဟုတ်ကဲ့ဒါဆိုရင်ပေါ့နော်နောက်ဒီထူးထူးဆန်းဆန်းမော် ransom မှာလိုမျိုး uniform ပြည့်စုံနဲ့တက်ရတဲ့ major ပေါ့နော်အဲ့တော့လူတွေကလည်းဒီ uniform ကြောင့်ဒီ major ကိုပုံပြီးစိတ်ဝင်စားရတာပေါ့နော်အဲ့ဆိုရင်စုရင်နေနဲ့ရောဒီ uniform နဲ့ပတ်သက်ပြီးနည်းနည်းလောက်ရှင်းပြချင်သေးတယ် uniform အကြောစုရီတို့က time program နဲ့ international program ရှိရပေါ့နော်ဒါပေမဲ့စုရီတို့ရဲ့ကြတော့ uniform ကိုလုံးဝတွေ့ရတိုင်းဝင်ရပြည့်ပြည့်စုံစုံဝင်ရရယ်ပြီးတော့အတန်းတမဲ့ချိန် major ချိန်ဆိုရင်လုံးဝ uniform ဒီ uniform ဟောလို့ရှင်ကျောင်း uniform လုံးဝအပြည့်စုံဝင်ရပါတယ်sneaker တို့အဲ့လို slipper တို့ဝတ်လို့မရအောင်လုံးဝတောက်ဆူမှာတောက်ဆရာမကအခန်းထဲရောက်တိုင်းလုံးဝ grooming စစ်တယ်ပေါ့နော်စပင်းနေရောဘလို့ဖြစ်လဲစီးထားလားထုံးထားလားအဲ့လိုစပင်းနေပါရဖွာလန်ကျဲပြီးတော့တတက်ရရက်မဖြစ်ဘူးဆိုရင်တော့မရဘူးပေါ့နော် makeup တွေအပြည့်စုံလင်းလား uniform ကိုလုံးဝပြည့်ပြည့်စုံစုံ stocking ဝတ်ထားလားပါဆိုတာအဲ့လိုအသေးစိတ်ကြည့်ရပါတော့အဲ့လိုဆရာမကြီးက grooming စစ်တဲ့အတွက်ကိုကလုပ်ငန်းခွင်ဝင်လို့ရှင်လောက grooming နဲ့ပတ်သက်ပြီးတော့အမှတ်ပြရမှာလို့တော့ပြောချင်ပါရဲ့ဟုတ်ဟုတ်ကဲ့ဟုတ်အဲ့ဒါရှင်ကျေးဇူးတင်ပါတယ်ကျေးဇူးပါ